ကျွန်တော်ဒီဥယျာဉ်ထဲမှာဖွင့်ထားတဲ့ဒီဆိုင်ဟာဆိုရင်အေဂျင့်ရဲ့ပတ်ဝန်းကျင်နဲ့ကမ်းရေးပြင်ကိုကြည့်ပြီးအစားအသောက်ကောင်းကောင်းကိုစားသုံးနိုင်မှာဖြစ်ပါတယ်။နိုင်ငံသားတွေပုံနှစ်သက်မဲ့စိုင်းပြင်ဆင်တဲ့ဝါနေတဲ့မီးရောင်အောက်ကအစားအသောက်တွေတသားတွေနဲ့တိစောက်ထားတဲ့အစာအုပ်နဲ့မှညီမာတွေအတွက်လည်းဟန်ဂျင်စရာကော်ဖီဆိုင်ကောင်းလေးပဲဖြစ်ပါတယ်။မနက်စ
ကျွန်တော်ကအစားများတော့ပီဇာရှိနေဘာဂါရှိနေအဲ့လိုလေဟိုရှိရှင်ဟိုကော်ဖီနဲ့လိုင်းမင်းအားလေးပေါ့ဘယ်လိုဆိုရင်ကာလီချောင်းလေးပါလေးလို့ပြောစားပါတာအစီအစဉ်နေတော့ကျွန်တော်တို့မှာ service ကောင်းကောင်းထားပေးတာလေပြီးလို့ရှိရင်ဟိုဘယ်မှာရှူခင်းနေရတော့ဒီမှာကြည်တယ်လို့ပါပေါ့ဘယ်ကြောင့်လဲကန်ရေးပဲရှူခင်းနေလည်းရှိတယ်ပြီးလို့ရှိရင်သူရဲ့ rest တချို့ရဲ့ reservation တွေလည်းရှိတယ်ပေါ့အဲ့လို reservation ဆိုလည်းသူ့ရောင်းနဲ့သူရဲ့ဟိုပါတီးလို့ပါတီးအကုန်လုံးလိုက်ပြီးစားပေးအကုန်လုံးပေးတာလေကျွန်တော်နာပြီးလာတော့ကြည့်ပါကောင်းပါလေပြီးလို့ရှင်ကော်ဖီရတယ်အီတလီကော်ဖီသုံးလားဆိုတော့လေဒီကော်ဖီလပါးသားစစ်ကိုသုံးလားပေးတာပြီးရှင်ဘာမှလွယ်လွယ်မရှိအောင်ကျွန်တော်လုပ်ပေးတာပါတယ်ရုရှားအစားစာဖြစ်တဲ့ဖင်နိုင်ဂရက်ဆိုတဲ့အတုတို့မျိုးကိုလည်းကမာရုပ်ပြိသက်တွေအတွက်လုပ်ပြခဲ့ပါသေးတယ်အခုအရသာစားလိုက်တာသူအရအသီးဆုံးအသီးတစ်ခုပေါ်မှာအရသာတစ်မျိုးပေါ်အရွယ်တူရဲ့ရွယ်ပုံမှာအရသာတမျိုးဘယ်လိုစားတမျိုးလေးပေါ့ဘလူးဒီတပြည့်ဆက်လက်ရွယ်တယ်ဒီပြည့်ဆက်လက်ပွဲဆိုတော့ဆက်လက်ဆိုရင်လုံးဝဆက်လက်အရသာဘာညာအဲ့လိုသူကကြာအဲ့လိုမျိုးဆက်လက်အဲ့အချိန်မှာပါတဲ့အတီးတစ်ခုအတီးတစ်ခုလုံးအတီးအရသာတစ်ခုချင်းနေအရသာတစ်ခုချင်းနေပြန်ပေါ်စားတမျိုးလေးပေါ့ဖင်နိုင်ဂရက်ရဲ့ပါဝင်ပစ္စည်းတွေကတော့အာလူးသခွားချင်းဂေါ်ဗီချင်းပဲသည့်အချင်းစိမ်းစီကျက်သွန်နီဘီရူရိုပဲဖြစ်ပါတယ်။ဟင်းပွဲတပွဲရဲ့ဈေးနှုန်းကို2000ကျော်ကနေ1000ဝန်းကျင်လောက်ထိသတ်မှတ်ထားပါတယ်။ရုရှားဥရောပအီတလီစာရီပြင်ပေါ့ပေါ့ပါပါစားနိုင်မဲ့ပီဇာဘာဂါအေးအေးမျိုးစုံနဲ့ရေခဲမုန့်ကိုလည်းသုံးဆောင်နိုင်အောင်ပါ။